အလူတန်းနေလောက်တာဆိုတော့အကိုထိုင်စပွင့်နေပေါ့နော်အဲဒီဇိုင်နာမျိုးမျိုးစုလို့ထိုင်စပွင့်နေနေဆို18နှစ်ရှိသွားပြီပေါ့18နှစ်ကတော့အဲ့ရာဆပြီးတော့အဲစူးစမ်းတဲ့ကာလဆိုတော့အနေအချင်းနေတော့လူတာပေါ့နော်အဲအခုကျတော့ကိုတက်နိုင်တဲ့အချင်းကိုစူးစမ်းထားတဲ့အားတွေရှိတဲ့အချင်းကြတော့ကိုတော်တော်များများကိုလှူပြပါတယ်အဓိကတော့အကွာလှူမယ်နောက်ပဲမိဘကိုလှူချင်မယ်အဲ့နှစ်ခုတည်းနဲ့ပဲလက်ရှိဂျန်တဲ့အချင်းတို့ကြောပြတ်မှာပါဆရာလေးကြီးဆွမ်းလာဆိုတော့ကို18နှစ်ရှိသွားပြီပေါ့နော်အဲအပတ်စဉ်ကလုံးဝမပြတ်ဘူးပေါ့နော်အကွာဝေးဖိတ်မှာလောင်းတယ်အဲပုံမှန်အနီးဖိတ်အဝေးဖိတ်မှာတော့ဖိုင်ဟဝန်တန်းလေးတွေတော့လောင်းတာပေါ့နော်အကိုကိုတိုင်းထွက်ပြီးတော့လောင်းဖြစ်တာကတော့အဝေးဖိတ်မနေ့7နာရီဆိုရင်လောင်းပါတယ်အဲ့လိုလောင်းတာဆိုရင်အခုနည်းနည်းရှိပေါ့။လောင်းဖြစ်တဲ့ရေတက်ကဆရာလေးဆိုတာဒီဘက်မှာက2ရက်ပဲပေါ့နော်။တလမှာက6ရက်လောက်ပဲထွက်ရတာပေါ့နော်။အဲသူတို့ရဲ့အဲစွန့်စံအတွက်ကိုလောရတာဆိုတော့ပို့ပြီးတော့လောင်းလို့ဖြစ်ပါတယ်။ဒီနေ့ကတော့ရန်ကုန်မြို့ Sky Star Hotel မှာကျင်းပတဲ့ထိုင်းမြန်မာပေါ့နော်စူပေါင်းပုံကထိန်တော်ပွဲမှာလာရောက်ပြီးတော့ကုသပြုအာခင်ဗျာဟုတ်ကိုကဒီမှာဆိုရင်တော့အဲသာသနာဥပဒကဘွယ်ပေါ့နော်ဒီနေ့ကြည့်ခံရပါတယ်ဟုတ်ကျွန်တော်သာသနာကိုဘာပဲပြောကိုသာသနာကိုထောက်ပံ့ပြီးတော့အဲလုပ်တဲ့လုပ်တဲ့အကြောင်းအကိုများပါတယ်နော်သာသနာကိုဘယ်လိုပေါ့အဲသာသနာနဲ့ပတ်သက်တဲ့တွေပေါ့နော်ကျောင်းဆောက်တာတွေအဲဆုံးကျွေးအားလုံးမျိုးပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကဖိုက်တာမြမအလင်းရဗုဒ္ဓဘာသာသာသနာပြုအလူတန်းနေလောက်တာဆိုတော့အကိုထိုင်စပွင့်နေပေါ့နော်အဲဒီဇိုင်နာမျိုးမျိုးစုလို့ထိုင်စပွင့်နေနေဆို18နှစ်ရှိသွားပြီပေါ့18နှစ်ကတော့အဲ့ရာဆပြီးတော့အဲစူးစမ်းတဲ့ကာလဆိုတော့အနေအချင်းနေတော့လူတာပေါ့နော်အဲအခုကျတော့ကိုတက်နိုင်တဲ့အချင်းကိုစူးစမ်းထားတဲ့အားတွေရှိတဲ့အချင်းကြတော့ကိုတော်တော်များများကိုလှူပြပါတယ်အဓိကတော့အကွာလှူမယ်နောက်ပဲမိဘကိုလှူချင်မယ်အဲ့နှစ်ခုတည်းနဲ့ပဲလက်ရှိဂျန်တဲ့အချင်းတို့ကြောပြတ်မှာပါဆရာလေးကြီးဆွမ်းလာဆိုတော့ကို18နှစ်ရှိသွားပြီပေါ့နော်အဲအပတ်စဉ်ကလုံးဝမပြတ်ဘူးပေါ့နော်အကွာဝေးဖိတ်မှာလောင်းတယ်အဲပုံမှန်အနီးဖိတ်အဝေးဖိတ်မှာတော့ဖိုင်ဟဝန်တန်းလေးတွေတော့လောင်းတာပေါ့နော်အကိုကိုတိုင်းထွက်ပြီးတော့လောင်းဖြစ်တာကတော့အဝေးဖိတ်မနေ့7နာရီဆိုရင်လောင်းပါတယ်အဲ့လိုလောင်းတာဆိုရင်18နှစ်ရှိပေါ့ဟုတ်ဖြစ်တဲ့ရေတက်ကဆရာလေးကြီးဆိုတာဒီဘက်မှာက2ရက်ပဲပေါ့နော်တလမှာက6ရက်လောက်ပဲထွက်ရတာပေါ့နော်အဲသူတို့ရဲ့အဲစွန့်စံအတွက်ကိုလောရတာဆိုတော့ပို့ပြီးတော့လောင်းလို့ဖြစ်ပါတယ်သာသနာနဲ့ပတ်သက်မြန်မာဗုဒ္ဓဘာသာလိုမျိုးဖြစ်တဲ့အတွက်ဒီလိုမျိုးသာသနာနဲ့ပတ်သက်တဲ့ဘွယ်ချင်းမြင်ခံရဆိုတော့အတိုင်းထက်အလိုမသာပြီးဒီဖြစ်မိပါတယ်ပို့ပြီးတော့လည်းလူသွားမယ်ဆိုတော့စိတ်တင်နေအခုကိုပို့ပြီးတော့ပွားအောင်လို့ကျွန်တော်ဆက်ပြီးစူးစမ်းနေမှာပါအရင်ပေါ့အဲထိုင်းဘာသာစကားနဲ့တို့ရဲ့အဲဘယ်လိုပြောလဲတရားလေးစုံနေတာလေးတွေတို့တောင်အတန်လေးနဲ့တော့တို့နဲ့ထိုင်းနဲ့မြန်မာနဲ့ဆိုတော့ဘာပဲပြောပြအရင်အိမ်ကြီးတဲ့နိုင်ငံမျိုးချစ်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 အလိုနှစ်ခုပူတွဲပြီးတော့လူတိုင်းငွေရတယ်ဆိုတော့လည်းကိုယ်အရင်ကောင်းလဲကောင်းယူပါတယ်ဝမ်းလဲဝမ်းသာပါတယ်အမှားအတွက်လည်းအရင်နေမှာဖြစ်ပါဟုတ်ဟုတ်ကဲ့ဒီဘက်တော့ကိုမန္တလေးကမနေ့ကရရောက်လာတာပါတည်တဲ့ဒီဘက်တက်ဖို့တက်ပြလာခဲ့တာပါဟုတ်ကဲ့ဒါကတော့ဒီ Pride တရံပေးတဲ့ suit ပေါ့နော်အခုအရင်ကတော့နိုင်ငံတော်ကချီးမြှင့်ထားတဲ့ဘွယ်ကတော့သူကမမနီစရာသရာနဲ့တရားသူကမနီစရာသရာဘွယ်အဲ့နှစ်ဘွယ်ကတော့ရထားပါတယ်အဲ့ဒါလေသာသနာကိုထောက်ပံ့တဲ့ဘွယ်ပေါ့နော်အဲ့ဒါတော့ရထားပြီဒီအသင်းကပေးတာတော့အကွာတာပထမဆုံးပေါ့အရင်ကလည်းဟိုအရင်တက်ကလည်းပေးတာပါတည်တဲ့ suit ဟုတ်ပို့ပြီးတော့အလူအားပွားရတဲ့ဆိုတဲ့ပုံစံပေါ့နော်ပို့ပြီးတော့အဲဘယ်လိုပုံစံနည်းနဲ့သာသနာကိုအထောက်ပံ့ပြူရည်နီးနဲ့လူမလဲဆိုတာပဲအမြဲစင်ပြီးတော့ထက်လဲအများကြီးအများကြီးပေါ့နော်အကိုအသက်ရှင်နေတမညာအလုံးလုံနိုင်နေတမညာတော့အကိုထက်ပြီးတော့ဒီသာသနာထောက်ပံ့ပြီးတော့ပို့လို့ပူတန်းသွားအောင်ပါလို့ဟုတ်ဒီပွဲရုပ်စီစဉ်တဲ့ဒီဖရိုက်တာအသိနဲ့ဒီကိုချစ်တိုက်ကိုရန်ဟောဖြစ်ပါတယ်ချီလဲချီကျူးပါတယ်သူအရန်ပြင်ပန်းခံပြီးတော့တကယ်ဆိုဆရာတော်တွေဆိုလဲတကယ်ကိုအမေကြီးဆရာတော်တွေနဲ့အဲ့လိုမျိုးခက်ခဲနာနာကြီးလုပ်တဲ့အတွက်နောက်ထပ်နောက်နေ့ပေါင်းနေမှာတိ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 ပို့ပြီးတော့ပို့တဲ့အောင်မြင်ပါစေလို့ပို့ပြီးတော့ပွဲလုံးနိုင်ပါသေးလို့ပဲကိုယ်စီတိုင်းပြောပါတော့ခဲညင်ဒီလေးဆိုကြတော့အကူကလေဟိုတီလာရှင်လေးလူပြီးဆိုရင်အဲဆရာလေးတို့ကြောင့်မှဘာလို့လဲလို့မေးဆရာလေးတို့ကအာဆရာလေးတို့ကခဲညင်ဒီရဈေးကြီးတယ်အဲ့လိုပြောဆိုရင်အော်ခဲညင်ဒီအကူကရှားတဲ့ချိန်မှာပဲလူတယ်ပေါ်တဲ့ချိန်မှာဆိုမလူဘောနော်ထားတော့အဲမုံလာမုံကြီးနေမုံကြီးနေရင်ဈေးရှားနေပြီဆိုရင်အကူကလူလိုက်တယ်တီလာရှင်လေးတို့လည်းမေးရပါတော့ဆရာတော့တပနဲ့တပက်ကတော့အကူကမတူအောင်လို့လုပ်တယ်ဆိုတော့အခုဒီမလာခင်ရပဲခဲညင်ဒီအချိန်စိတ်ပေါ့ကျောင်းနေမှာဆိုခန်းကြီးတည်းအရင်ဟိုဟင်းကွာလဲဟင်းချက်ဝါနာပါလေလို့ဆိုတော့ခန်းကြီးတည်းရဲ့ခန်းကြီးတို့ကြက်တော့ကြက်တော့ပြူလို့ဆိုအရင်လေလိုအပ်တာဆိုအရင်ပြီးတော့ခါကျဆရာလေးတို့လို့တော့ဆရာလေးကအရင်ဝမ်းတာတာပေါ့ခန်းကြီးတည်းရှားတဲ့အချိန်မှာလူမျိုးခန်းကြီးတည်းလူရဲဆိုတော့အဲ့လိုမျိုးလေးပေါ့အဓိကကတော့ရှားပန်းနေတဲ့အချိန်မှာကွာအဲ့လိုမျိုးပို့ပြီးတော့လူကျင်တဲ့စိတ်ကိုဖြစ်တယ်ဟုတ်ဟုတ်တယ်အခုမလူကူးတာကိုဘာမှမရှိသလောက်ပဲကုန်းနေပြီတချို့တွေဆိုထက်တောင်ထက်နေပြီအခုစံစီစားကြက်တော့ငရုတ်တိပဲဆိုလဲပဲမျိုးစုံအတီးလဲမျိုးစုံတစ်တီးလဲမျိုးစုံနောက်အဲဟင်းတိဟင်းရဲဆိုလဲမျိုးစုံငချောင်းငချမ်းငရုတ်တိအကုန်ကုန်ပြီမလူတလောက်သိမရှိနောက်သင်္ကန်းလေးတွေနောက် match day တပတ်တပားဟွာလေးပေါ်ဟွာလေးကုန်းကုန်းတလောက်တော့ရှိနေပါပြီဒါပေမဲ့တပတ်တပတ်ကမတူအောင်လို့ပေါ့နော်အခုကြတော့ဆရာတော်ဖရားလေးဟော sorry တီလာရှင်လေးဆရာလေးတို့ဘာလို့လဲအเจ้าမှာဆိုဆရာလေးတို့ကဘာလို့လဲရင်တော့ကျွန်တော်သကောလေးနဲ့ထည့်ပြီးတော့လေအเจ้าမှာလည်းသကောလေးကများနေပြီဆိုအဲ့နဲ့သကောကိုမထည့်တော့ဘဲနဲ့
သုံးပြီးမဲ့ပစ္စည်းလေးတွေပေါ့အဲ့လိုလေးပို့လို့ပြပါတယ်ဟုတ်သေဝါးတွေနော်